စ်သားတိုင်းမဖြစ်မနေထဲဝင်ရတဲ့ဥပိုင်အစုရှယ်ယာတွေကိုတမတ်ကာလကြော်နေပေမဲ့စစ်ကောင်စီကအခုချိန်ထိထုတ်မပေးသေးပါဘူး။ဒါစစ်သားတွေလည်လွင်တကူဘက်ကူပြောင်းလို့မရအောင်စစ်ကောင်စီကငွေကြေးနဲ့ချုပ်ကင်ထားတာဖြစ်တယ်လို့စစ်ကောင်စီတပ်မှ14နှစ်ကြာတာဝန်ထမ်းခဲ့ပြီးပြီးခဲ့တဲ့ဧပြီလ4ရက်နေ့မှာစစ်တပ်ကိုစွန့်ခွာလာတဲ့တပ်အရာရှိတဦးကပြောပါရယ်။ဗန်စုငွေနဲ့အသက်အာမခံကြီးအဖြစ်ထဲဝင်ရတဲ့ငွေကြေးတွေပြန်ထုတ်ပေးဖို့ကိုလည်းစစ်တပ်အကြီးအကဲတွေကအကြောင်းမျိုးစုံပြပြီးရွှေ့ဆိုင်နေတာဘာကြောင့်မလဲ။ဒီအကြောင်းပါဝင်တက်တွင်းခြင်းတွေနဲ့စစ်ကောင်းဆောင်တွေရဲ့ခေါင်းပုံဖြတ်မှုတွေအကြောင်းကို OTS လို့အတူကောက်ခေါ်တဲ့ဗိုလ်တင်တန်းကျောင်းအပတ်စဉ်120ဆင်းဗိုလ်ကြီးရဲမင်းဦးကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဘိုးကြီးမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဘိုးကြီးကဒီရှေ့တန်းစစ်စင်နယ်မြေတစ်ခုကနေပြီးတော့ဘက်ကူးပြောင်းလာလို့ကျွန်တော်တို့ကြားသိရတယ်လေ။ဆိုတော့ဘိုးကြီးပေတက်ကနေထွက်လာတယ်ခင်ဗျာ။အဲ့ဒါလေးအရင်ဆုံးရှင်းပြပေးပါအောင်။ကျွန်တော်ကတော့ဒီကျမ်းဒီတော်ဝင်ချင်းလေးတို့ကချင်းမြန်တရင်တိတ်မှတော်ဝင်ထမ်းဆောင်နေဒါပေမဲ့ကျွန်တော်တို့ဒီစစ်စီဝင်လာတဲ့ဒီသားတော့ရှမ်းမြောက်ဖြစ်သွားတယ်အရှမ်းမြောက်စစ်စီတော်ဝင်ထမ်းဆောင်နေနေကိုပဲကျွန်တော်တို့ဘုလိုစီမံလုပ်ဖို့အတွက်ထောက်လာနေတယ်ထောက်လာနေရတယ်ပေါ့နော်ဘွေးထွက်လာတော့လက်နက်ခဲရန်တွေရောပါခဲ့သေးလားဒါမှမဟုတ်လူကြီးတက်တက်ပဲလားခင်ဗျဒီကိုယ်တိုင်းလည်းကိုဒီကိုယ်တိုင်းလည်းဆိုတာကျွန်တော်တို့ကကျွန်တော်ကလက်နက်ပါနာချီကိုကဒီလမ်းကြောင်းကြီးလာကြသူတို့ခေါ်တဲ့လမ်းကြောင်းကကြီးတယ်ဆိုရင်ကျွန်တော်ကယူပြီးတော့သွားဖို့ပဲဒါပေမဲ့ဒီကနိုင်ငံကြီးဆိုတော့ကျွန်တော်ကဟိုဘက်ဟိုမနိုင်ငံတောင်းနေတော့ကြွားပါသူတို့လမ်းမှာလက်နက်ပါလာရင်တခုခုချင်းမှာလို့အားကြောင့်မို့ဒီလက်နက်တွေထားပြီးတော့ဒီကိုတိုင်းနေတာလေဘိုးကြီးကဒီမကြခင်ကမှထွက်လာတာဆိုတော့လေဟိုတက်တွင်းချင်းနေရဘလို့ရှိလဲခမဘလို့ရှိလဲဆိုတာကျွန်တော်တို့အပြင်းနေပြီးကြားနေတာကတော့ပုံစံမျိုးစုံပဲပေါ့လေဥပမာအဖြစ်ဘိုးကြီးတို့လိုစီရီယယ်ဝင်မဲ့စစ်သားတွေနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ပေါ့နော်ဒီတက်အကြီးကြီးတွေကဘာတွေပြောလို့ရှိလဲဘလို့တွေထိန်းချုပ်ထားသလဲစသဖြင့်အဲ့ဒါလေးအရင်ပြောပြပေးပါအောင်ခမတာကြီးကမဟုတ်ဘူးကျွန်တော်တို့လည်းပြောရတယ်အဲ့ဒါကျွန်တော်လည်းပြောရတယ်ဆိုတာအခုငါကြောက်ဝန်တာလားဒီကတော့ဘာအဆိုရှယ်မီဒီယာမှာအခုဟိုဒီပြောနေတဲ့ဥစ္စာတွေကိုရေဘော်တွေကြည့်သွားတဲ့အခါကျရင်ကြည့်သွားတဲ့အခါကျရေဘော်တွေနားရောက်မှတော့တိုက်လို့မှာပေါ့အခါကျရင်ကျွန်တော်တို့ကဒီအရင်ကတိုးတာပေါ့နော်တန်းပြီးတဲ့အခါကျရင်ကျွန်တော်ညားလာချင်တယ်ဒီချင်းကဥစ္စာတော့ပြန်ချင်းရတယ်ကျွန်တော်တို့ကပြောရတယ်ဆိုတာတောင်မြောက်ဒီလိုမလုပ်နိုင်တဲ့အခါကျရင်ဘောလည်းချောက်ရတာပေါ့ဒီကြည့်ကြအောင်ဒီတော့အဲ့လိုပြေလို့ကြီးလို့မျိုးဟိုဘက်ရောက်သွားရင်တပုံပရိရောက်သွားပြေပရိရောက်သွားသူ့ကတ်မှာဗာညာကိုကျွန်တော်ကိုယ်တိုင်၆ပြရတာမချောက်လို့မရဘူးမချောက်လို့ဆိုတာကိုယ်ခံတဲ့အခါကျရင်ငိုတဲ့လုံးခရရတာပဲသူတို့ကြောက်အောင်နော်အဲ့လိုမျိုးရှိတာပေါ့ဘယ်ကတော့ချောက်တဲ့၆ပြလိုက်တဲ့အောက်ကျစ်စစ်စစ်ကိုခင်းရတာပေါ့ဒါနဲ့အောက်ကျစ်စစ်စစ်တော်တော်များလေးဟိုကဖြစ်နေကြတယ်ဟိုကဖြစ်နေကြပြီဆိုတာသူတို့မှာအတင်သွားရင်တွေ့ကြောင်းမဲ့အခက်ကြီးကိုသူတို့ရင်ဆိုင်နိုင်လို့လားဒီတက်ခင်းမှာပဲဒီကိုကြီးနေရတာကျွန်တော်အချင်းဆုံးနဲ့ဒီအခုသူသားတရားကို9နှစ်စာချုပ်ချုပ်ထားတယ်မလား9နှစ်စာချုပ်ချုပ်ထားတဲ့အတွက်9နှစ်ပြည့်တဲ့ဒီစာချုပ်ပြည့်ပြီဆိုပြီးတော့တက်မလို့ရေး55 52တို့ရမပြည့်ဘူးဆိုပြီးတော့စစ်သားဘဲကောင်းမတို့ထထုတ်ရတယ်လို့ပြောပြီးတိုင်းစစ်တပ်ကဒီမှာအဲ့ဒီချင်းကဘယ်မှာလူတယောက်မှတော့ရှိမှာမဟုတ်ရှိတော့ရှိနေတာကောင်းကြီးပိုင်းနေတဲ့အဲ့ဒါကကောင်းကြီးချင်းနေနေဆန္ဒကောင်းကတော့ခက်ချင်နေတယ်ဆိုတဲ့အကြောင်းကဒါနဲ့လေအခုဘွေးထွက်လာတော့ဒီဥပိုင်အမျက်ငွေခွဲတန်းနေပါရရောရခဲ့လားခင်ဗျာကျွန်တော်ကြာတာအခုထိထုတ်မပေးသေးဘူးလို့ကြားနေလို့လေဥပိုင်လုံးတော့မပေါ်ဘူးဥပိုင်လုံးကဂျင်နာလုံးလို့ဥပိုင်လုံးကဂျင်နာလုံးလို့ဆိုတော့ကျွန်တော်တို့ကဒီတနေ့ကပတ်သက်1000ရတဲ့2ဒေါ်စီလီတောင်မှမစားအောင်ဒါတိုင်းတိုင်းဥပိုင်ကိုထည့်နေတာဒါတိုင်းတိုင်းဥပိုင်ကိုထည့်ရတယ်ပြီးတော့ဟိုခုနကပြောတော့ဒီကိုကဒီတိုးရတောင်နေပါဟိုတိုင်ဝမ်းမဖြစ်တော့ပါပြည့်မလားဟိုနေကြိုက်မလားဂျင်းညစ်မလားဟိုရာသီဥတုကြောင့်ပြင်လားဖျားကြီးပြင်လားမသိအဲ့လိုမျိုးတုံ့နေရတယ်ရောက်ပြီးတော့တနင်္လာပတ်စံ1000လောက်ဒီနေ့တွက်စအပေါ်မြေလေးရတဲ့ဥတော်တလားမှာ3000လောက်ရတဲ့ဥတော်ဒီဥပ္ပါက3000လောက်တလားတွေးနေရအဲ့အချိန်ကတည်းကတော့ပုံမှန်တော့လားအပ္ပစံနဲ့ပြန်ရအောင်ဒီတိုင်းအဲ့လိုဥပ္ပါက်တွေးတော့ကျွန်တော်တို့အမျက်ကိုအချိန်ထုတ်ပြတော့လည်းမထုတ်ဘူးပြီးခဲ့တဲ့နှစ်စလောပိုင်းကိုစလောပိုင်းကပြီးရမယ့်ပတ်စံကအခုလိုများနေဥပ္ပါက်ပတ်စံနဲ့ဘာလုပ်လဲဆိုတော့ကျွန်တော်တို့ပြင်လာမျိုးပြီးအောင်နော်ရာကြီးတွေတော်တော်များဆင်းရတယ်ဥပ္ပါက်ပတ်စံနဲ့ဘာတွေလုပ်တယ်ဒီလိုပဲတနေလောက်တာကုံသွားတာဟိုပါလေဟိုတောက်ယူပုံစုတွေလုံးလိုက်တယ်ဒီကရင်ဒီတုံတော်နေလုံးတယ်ဒီလို29နှစ်ကဒီကရင်ကြာကာလမှာတုံးနေပတ်စံအပစံနဲ့ကုံတော့ရှင်းရှင်းပြောရင်ဒီတက်မှရှိတဲ့စစ်တီလီသားစုတွေရဲ့ဥပိုင်ပတ်စံတွေတုံးလေလို့ကျွန်တော်ထင်တယ်ကျွန်တော်ကပတ်စံအရင်ရှိကျွန်တော်ပတ်စံနေရှိအခုဒီလိုပတ်စံများလေးကိုကျွန်တော်တို့မှာဟုတ်လည်းမမှတ်တော့ဘူးမမှတ်တော့တော့အပစံတွေရဲ့ဟိုဒီလိုမျိုးစီရီယံလောက်အောင်ဆိုရင်ကြံခဲ့တဲ့ပစ္စည်းတွေရောဥပိုင်အဆူရှယ်ယာတွေရောပါရောကုန်လုံးကဒါတွေကဒီနေ့ကတည်းကပစ္စည်းကိုတော့အဆူပါတဲ့စိတ်လိုပဲကမှတ်ထားတာဟုတ်ကဲ့အဲ့တော့ဘိုးကြီးဒီလိုကိစ္စတွေကြောင်းပေါ့လေနော်ဒီတက်တွင်းစီလုံးညီညွတ်ရေးအခြေအနေရောဘယ်လိုရှိလဲခင်ဗျ
ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဆိုလို့ရှိရင်မတ်လ29ရက်နေ့လို့ခန်းနာမှာတော့မှဒီတက်တွင်စီလုံးညညရေးအရေးကြီးတယ်အရေးကြီးတယ်ဆိုပြီးတော့မှသူ3-4ခါလောက်တော့မှထပ်ပြောသွားတာမျိုးတွေ့ရတယ်လေတပ်ရင်းချင်းလုံးညင်းညို့ဆိုရင်လည်းဆိုတာသူအခုအချိန်ကအချိန်ကပုံပြဆိုရင်ဝင်တာပေါ့နော်ခိုးရည်ကဆိုရင်ကတပ်ရင်းချင်းလုံးညင်းညို့ကတပ်ရင်းချင်းကဆိုရင်လည်းဆိုတာအရင်ကတက်ဒီမှာတက်ပြီးနေတာတက်ရင်းဆိုတော့ကျွန်တော်တို့ချင်းချင်းချင်းတက်ပြောနေတယ်နော်ဟိုတခြားဟိုဒီဘာမှမလုပ်ရတဲ့ပုံကျတက်ကပုံကျတက်လို့ဘယ်လိုမှမကောင်းပါဘူးလုံးတက်ချီတယ်ခေါက်ပုံလို့ဒီလိုချီချီလို့ပြည့်နေတာဟိုခြေတန်းစုနေတယ်မလုပ်ရဘူးနောက်တန်းတောက်နေတယ်ဒီအဲဒီလုံးတက်ဖွဲ့ချီဒီလိုရောဘာလို့အားရရှိတယ်ပြည့်ကြရင်ကျေလို့လေလို့ပေါ့နော်အဲ့ဒါအဲ့လိုမျိုးရှိရဲအဲ့လိုအဲ့လိုမျိုးရှိတဲ့တက်တရတော့ပြေးပါလေဆိုတော့အစ်တစ်ပြည့်တက်မလို့မှအင်ကတက်ပြည့်အင်ကနည်းနည်းတော့ပေါ့တက်မှပြေးအင်ကထားပါတော့ကျွန်တော်ဒီဓာတ်ထဲမှာတက်ကနှစ်ယောက်ပဲပြေးနေထားငွေနိုင်ငံမှာတက်ပေါင်းကချင်းချင်းချင်းတော့900ကျော်ရှိတယ်ခါ900လေးတော့တက်ဖို့တယောက်ဆိုတော့တော့900ရှိနေတာဒီကတက်ဖို့နှစ်ယောက်ဆိုတော့အဲ့မှာလုံးတော့ပြေးနေမှာပါပဲအဲ့မှာဒီလေတက်ပြီးပါလို့ခင်လာအောင်လေတော့တက်မလို့ကတက်ပြီးငါတလောက်ဘယ်လောက်ဆိုတော့ကြွကြည့်လိုက်အဖြစ်တခါလေးတန်းတော့သူကတက်ပြီးမှငါရောတယ်ကျွန်တော်တို့ဒီတက်ချက်ရေးတက်ပြီးမှဆိုရင်လူငါအဖြစ်မပြီးနိုင်တော့ကျွန်တော်တို့ရဲ့အခုဒီအခုကျွန်တော်တက်မှဆိုရင်ဒီလူကြီးကျော်ဒီလူကြီးကျော်9နှစ်ခင်းမှာပေါ့နော်လူငါအဖြစ်မပြီးနိုင်ရင်ဒီ9နှစ်ဒီမှာဒီအတူရောက်တော့2ယောက်အဲ့2ယောက်ဆိုတာလေတက်ရဲ့နာမည်နဲ့ဒီမှာကစားသေးချူထားတယ်ကအဲ့2ယောက်ကကြောက်တာနာမည်တော်ဒီမှာတက်တက်ကိုလူရ6ပြနိုင်လို့ဆိုရတယ်။တကယ်ရင်အင်ဟာကိုကမန်း။ဒီရရင်ခြေရန်ထွက်နိုင်တဲ့ကစက္ကနိုင်တဲ့ကမချရတော့ဘူးကျွန်တော်တို့က။ကျွန်တော်ဦးဆိုတာတက်ထင်းမှာခုနကဒီနေ့ဒီနေ့ဒီအကုန်လုံးကခဏဝင်လာတယ်။ဒီကရင်တက်ပြေးလို့ပါလေ။ဒီနေ့မရှိတော့ဘူး။အတက်ကြီးတဲ့ဒီဆရာကြီးပဲတက်ချက်ပိုင်းကြီး။ဒီတက်ချက်ပိုင်းကြီး။ဟုတ်ကဲ့။ဆရာကြီးပိုင်းကြီးဆရာကံဘူး။အဲ့ဒါကိုကြည့်ကြတော့အဲ့ဒါကြီးကြောက်တယ်အတော်မူတော့ဘာလို့ဆိုတော့အသက်ကြီးရတဲ့ကောင်တော်တော်များစစ်တီစီမံခန့်ကမြအရက်သေးရောကနေဒုက္ခကြောင့်တိုင်ပတ်နေတာကျွန်တော်အချိန်အမှကျုံနေတာအဲ့ဒါတူပဲ။ဟုတ်စစ်တိုက်ဖို့အကြီးကစစ်တိုက်ဖို့ကဒီစစ်ဖို့တွေအကြီးကလုံးပုံဆောက်အရမားတွေခင်းရတာကျွန်တော်တို့ကြည့်ဘူးရေဒီလိုအရက်အပြင်းပေါ့နော်ဟိုမူရစေဝါနဲ့ပတ်သက်ပြီးတော့တက်ကလူတွေဘယ်လောက်အထိပေါင်းပတ်သက်မှုရှိကြလဲခင်ဗျ။ကျွန်တော်တို့ဒီချမ်းသာသူကိုယ်ဆရာပေါ့ချမ်းသာသူစစ်တီကတည်းကသူအရာကြီးကိုကိုယ်တိုင်ဟောဆာဒီလိုနဲ့တက်တက်ပြီးတော့ဒီတော့ဒီရက်ကြက်တွေတော့တာမီးတဲ့စင်ကြက်တွေတော့အများကြီးရှိတာဒါပေမဲ့ခုနလိုပေါ့တုံးနေကြတယ်ဘာလို့တုံးနေကြတယ်သူတို့တုံးတာကိုအထက်ကလည်းမတောင်းနဲ့တားတယ်ဒါပေမဲ့အဲ့လိုဆိုတုံးတဲ့ဥစ္စာကိုကျွန်တော်တို့ကတော့အငင်းယူပြီးကြအောင်ထားရတယ်ကျွန်တော်တက်စိတ်မှာကျွန်တော်ရေဘော်တစ်ယောက်ဆေးတုံးနေတာပြီကျွန်တော်ငပန်လေးပါချင်းပြီးတော့ရေဘော်တောင်းတာဘိုးဟိုကအဖြစ်လေးပါပြီးပေါ်လာအဲ့ဒါမှမကျင်နိုင်အောင်မင်းဝင်နေကြရင်ဂျီခတ်လို့ဒီဂျီပါခတ်ထားရင်ကျွန်တော်တို့ကပြောသွားတယ်ကျွန်တော်ခင်ရပြီးတော့အောက်ကောင်းလို့ကလေးကြီးတသားပတူကကျွန်တော်ခေချင်းမှာကျင်းဆောင်နေနေမြင်းစေကတုံးရတာသူရှိပြပါဘူးတောင်ရတယ်ပြီးတော့ဒီရုပ်ထုတ်ချုံတော့တာကြီးပါကြီးကောက်နေပြီးတင်လိုက်ပါလားအဲ့တော့ဒီအကြီးကမင်းကမခင်းဘူးလားမင်းကမလုပ်ဘူးလားမင်းကအဲ့လိုမျိုးရင်းစေရောက်တော့ဘူးလေပေါ်တယ်မင်းတော့ညှို့ထားတာလားဘာမှသိရောဟုတ်ပြန်ချင်တော့ဘယ်တော့မှချုံမကြတော့ခဏဆေးတော့ဘာညာတိတယ်ခဏတော့ခေါ်ဖို့မင်းလိုပါလိမ့်ကြတာအေးဒီတော့မတုံးဘူးဒီခါလေးတိုးလို့ရတဲ့သူဆိုရင်တော့တောင်းတာတွေ့တယ်နေတဲ့မတုံးဒီကြောင့်တော့ဒီပြည်မှာလေဘာအနေနဲ့ဖြစ်ပြီးတော့လေဘာဒီဝင်နေတဲ့သူတွေကြောင်းတာဘူးရတယ်ဖြစ်လာတာလေဘာတော့ထိုင်အားခါကြမ်းတော့ဒီတော့ဝင်ချင်းပြီးတော့တနည်းခါကခါလေးမသိကြအောင်ဆောင်ကြတော့ဒီကကထင်းလို့မရအောင်တင်းမှာတင်းမှာထင်းလို့မရအောင်ခုနကကျွန်တော်ပြောနေပေါ့တီးတီးနဲ့ပြုတ်ထားတဲ့ပုံတွေရှိတယ်အဲ့လိုမျိုးပြမတော်ဘူးဆိုရင်လည်းတီးထားတဲ့အဆစ်ကြီးကတင်းရှိမှာလေအဲ့ဒါကတင်းရှိမှာဆိုတော့လေတက်ထဲမှာဘွေးရှိမှာပြောထားတဲ့ဥပိုင်အမြတ်ငွေလိုကိစ္စရှိမယ်ပင်ပန်စွငွေရှိမယ်နောက်တစ်ခါကျတော့ဒီစစ်ကောင်းဆောင်ရဲ့ဒါအောင်မြင့်မှုမင်းကိုအတ္တအမကန်ကြီးထည့်ရတာရှိမယ်ဆိုတော့ဒီဟာတွေဒါလှစဉ်ဖြတ်တောက်နေတာဗောလीနော်ဘုရားဟိုပြန်ထုတ်ဖို့ကျတော့လွယ်လွယ်ကူကူပြန်ထုတ်မပေးတာဩဘာကြောင့်ဖြစ်မလဲခင်ဗျသူတို့အဲ့လိုဖြောင်းနေသူတို့သတ်တော့တာကဲမူဒီမှာနားသာသက်သက်မကြံနေအကောင်ကြီးကဘဝခက်ခဲနေတတိပြတ်ခက်ခဲနေတမလို့သူတို့ပုံမကန်နေလေဒါတမလို့ကြီးချင်းသူကြောင့်သူတို့ဘဝအခုဒီလိုနေရတယ်ဒါအင်တော်တွေတွေဆိုတဲ့တမလို့ကမင်းတို့နေတော့ပေးထားတာပဲနေပြစားစရာအဲ့ဒါလည်းဘာလို့ခုမှလည်းဘာရဲတာမလဲတန်ပြီးလို့စီရတာရှင်ပြောရတယ်။ကျွန်တော်တို့လောကကြီးကိုကျွန်တော်တို့ပြန်ပြီးတဲ့ဥစ္စာအဲ့တော့ခုကသူတို့ကျင်းသူတင်တဲ့အကန့်ပုံစံမျိုးနဲ့ကျင်းသူတင်ခံတဲ့အကန့်ပုံစံမျိုးနဲ့ရေဘော်တွေဆရာကြီးကြီးအရှာရှိနေလို့သူကတင်နေတယ်။သူတို့ရဲ့ကျင်းသူကြောင့်ဘုတ်တမလို့ရဲ့ကျင်းသူကြောင့်မင်းတို့ဒီလိုဖြစ်နေတာပေါ့။ဘာမှတော့မဟုတ်ဘူး။အောက်ချင်မှာကျွန်တော်ကြီးကိုဖျက်ဆီးနေတာ။ရေဘော်တယောက်ကြောက်ကုန်တဲ့အခါကျရင်သူကဒီတက်ကဒီဟို6လတစ်ခါလောက်ထုတ်ပေးတဲ့ဂျူမီဖုန်းလေးကို6လတစ်ခါဆိုရကြမှာရတာပါအဲ့ဒါကြီးရတယ်။ဒီအကုန်လုံးကတော်များတော့ဒီကြောင်ရရတယ်ဒါပေမဲ့ခုနကဆောင်းသွားတဲ့ကိစ္စတွေအများကြီးကြားတယ်သူကလာကုန်ပြီးပစိုးတစ်ချက်ဝယ်ဖို့အိတ်ချက်ဝယ်ဖို့တော့မအောက်ချင်
စစ်ပြီးတော့တော်တော်စဉ်းစားနေတာဘာလို့တော့ပတ်သက်မရှိဘူး။ကျွန်တော်ကတော့ဘာလို့ပတ်သက်မရှိလဲ။ဒါအသက်အမကန်နဲ့ဥပိုင်နဲ့ပြည်တိုင်းကျွန်တော်ပြောတဲ့ဗန်ဓုငွေတွေကိုအကုန်လုံးကချုပ်ကန်ပြီးဖြည့်လာတာ။အဲဗန်ဓုငွေထဲတော့အရဲဘူတွေကသူ့ကိုပြန်ထုတ်ဖို့ရလားဆိုတော့မရဘူး။မရဘူးကဗန်ဓုငွေထုတ်ချင်အခုစပုံစိုးနေ။ဒီတမားဒီတိုင်းဒီတင်အတမအုပ်စုတဲ့တမားကိုတမားပေါ့နော်တမားကိုချင်းတမားအမဆိုင်နဲ့စစ်ပြီးရင်ကျဲပေါ်တယောက်ရဲ့သူကိုယ်ပိုင်ပတ်သက်ထုတ်ချင်တဲ့ကိစ္စမျိုးတော့မှသူကသူ့ရဲ့ authority ရမှထုတ်ခိုင်းတယ်။ဒီကောင်ပတ်သက်အများကြီးထုတ်ပြီးဘာလို့ကိုယ်လဲတက်တာပြေးဖို့လားမျိုးတွေအဲ့လိုပတ်သက်အများကြီးရဲဖို့ဘာလို့ရုံကြီးပေးတာလဲမဆိုင်ဘူးလေ။ဒါသူပတ်သက်တော့သူတို့ရဲဖို့တွေ35-30လောက်ဗန်နေမှာပတ်သက်ရှိကြတယ်။သူတို့ပတ်သက်တွေတော့4-5လောက်ဖြုတ်ပြီးစုထားတာသူတို့တို့တိရသူမသိဘူး။ကိုယ်ပတ်သက်ဘယ်လောက်ရှိလို့ရှိမှမသိတဲ့ရဲဖို့တွေရှိရတယ်အများကြီးပဲ။ကျွန်တော်ပတ်သက်ထုတ်ချင်ကြတယ်50သူဖုန်းလေးကန်ချင်တယ်ပတ်သက်ကိုယ်ကျွန်တော်တရင်လာကိုယ်လဲကျွန်တော်ပတ်သက်50ထုတ်ချင်တယ်ဒီလေကားတိုင်းထုတ်ကျင်တာဆော့ကောင်းမဟုတ်ဘူးလေကားတိုင်းထုတ်ကျင်တာသွားသိမိပြီးဘာလို့မှလည်းအေယုံတွဲပါလားဘာလို့မှလည်းအဲပုံအချောင်းမချက်နေပုံတော့ရဲမှုရေဆိုတော့ပတ်စံအများကြီးထုတ်နေသူတို့ကကြောက်နေတယ်ဒီကောင်တက်ကပြီးမှပတ်စံအများကြီးထုတ်ပြီးတော့သူတို့တိရတာပဲရဲမှုတယောက်ရဲ့ရဲမှုတယောက်ကသူတို့ပတ်စံထားပါတော့ပတ်စံ35သိန်းဝင်တာသူတို့တက်ခင်းမှာတန်ထဲမှာချုပ်ပိုင်ထားမယ်ဆိုရင်သူကျောင်းကစဉ်းစားတော့မယ်သူတို့ထင်တာပေါ့နော်အာဒီရဲဘော်ကသူ့တက်ထဲမှာပတ်စံရှိရဲသူပတ်စံကလည်းဒီတက်မှရှိတဲ့ဘန်ကမရှိတဲ့ဂန်ဓုမေစင်ကြီးထဲမှာဆိုတော့ငါဒီပြင်ပြေးဝိုင်းငါပတ်သက်15သိန်းအောင်ဆုံးပါပဲဆိုတော့တော်တော်များများဥပစံလေးဆိုအောက်ချီရဲဖို့လေနှစ်မျိုးပြီးတော့တက်ကမပြီးတဲ့ရဲဖို့လေအများကြီးပဲဟုတ်ကဲ့ပိုင်တိုင်းသာလို့ဒါတုတ်ကြည့်ရင်ဟုတ်ကဲ့ငွေကြေးရသူအောက်ချီရဲဖို့လေဖြစ်ထားတာဖြစ်ထားရတော့တော်တော်များတက်ကရှုပ်လို့မရအောင်အဲ့လိုမျိုးရှိဟုတ်ကဲ့ဘူးအဲ့တော့ဒီအောက်ချီရအရာရှိစစ်သည်တွေပြီးရင်တို့ရဲ့မိသားစုတွေရောအော်ဒီလိုမျိုးခေါင်းပုံဖြတ်တဲ့ကိစ္စရည်နဲ့ပတ်သက်လို့ပေါ့လीနော်စစ်ကောင်းဆောင်တွေအပေါ်ဘယ်လိုသဘောထားတွေရှိကြသလဲဘာတွေပြောဆိုနေကြလဲခင်ဗျာဘာတွေပြောလဲဆိုတော့အောက်ချီရဲဖို့တွေကခုနကကျွန်တော်ပြောသလိုပေါ့သူကဒီသူတို့မတင်တဲ့ချက်ကိုသူကဟိုးထိတ်ကိုသူကမတင်မတင်ဘူးသူကဒီခုနကတော့ဒီမင်းအွန်လိုင်းကိုပူစီတဲ့အသကအဖွဲ့အသကအဖွဲ့ဆိုတာတော့မပြီးတဲ့အများကြီးရှိတယ်နိုင်ငံရေးအကြောင်းဘာမှမသိရသေးဘူးနားလေတက်တယ်မှာဘာလို့ဘာမှမသိဘူးသူတို့တီးတာသူတို့တီးတာ NLD ပြီးမဲ့စစ်တပ်ဒီမဲ့အနေရီယာမဲခိုးလိုက်တဲ့စစ်တကအာနာသိင်းနဲ့စစ်တကဒီအယူပါဒတာကောက်ွယ်ဖို့တက်ရုံနေတဲ့ခုံရဟန်းတွေပါတယ်ဒါပဲဒီနိုင်ငံမှာတခြားပါတီတွေတက်မယ် NLD ပါတီပေါ့နော်အဲ့လိုမျိုး NLD ပါတီတွေပါတီတက်မယ်ဆိုရင်ဒီနိုင်ငံကလားတိုင်းမှာကလားနိုင်ငံဖြစ်မယ်သူတို့လုံးကိုယ်ရင်တွေကဒါပဲဖြစ်ထားတာကိုယ်ရင်တွေကကျွန်တော်တို့ဒီပေါ့နော်ဒီဘက်ဦးဒီဘက်ရှမ်းပြောက်ကိုမရောက်ခဲနဲ့ကျွန်တော်ဟိုဘက်ဒဝဲဘက်မှာတောင်ဝင်းဆန်းတော်ကိုစင်ရောရတယ်ဒီအဲ့မှာရှားတဲ့တက်မတော်ဘက်ကထိတ်ကြီးကြည့်ရင်ကစားတာဘူးလို့နော်ဟိုကအခုငါတကဩဂရာမင်းအောင်နိုင်ကိုယ်တိုင်အတွေ့ဒွေဘက်တောင်းလုံးပဲလာတယ်သူတို့တွေးဆောင်ဝင်တယ်သူတို့ပြောတာပဲဒီပိုတင်တွေကိုပြောတာပဲ NLD ပါတီဘာဖြစ်တယ် NLD ပါတီကကလားနိုင်ငံလူကြီးလာတိုင်းလူကြီးတွေတာတိုင်းပြောတာဒါတွေကသူတို့ကိုယ်တိုင်ကစစ်တီတွေရင်းနေတူဒါတွေထိုးနေတာဒါအဲကြောင့်မို့အောက်ကောင်များတယ်ပြည်နေတာဟိုကမ္ဘာကလည်းဆိုချန်တဲ့ဘေဘာကြီးတက်တက်ငံကလောကယူကလားနိုင်ငံဖြစ်နေရကိုင်ဘက်ကကလားကြီးဝင်လာတယ်ပြည်တိုင်းနိုင်ငံလုံးကလားကြီးနဲ့မွတ်စလင်ဖြစ်နေဒီဖျားကြောင်ကြီးကိုဖျက်မယ်ပလီဆောက်တာမျိုးမြင်ချင်လားဟာသူကအဲ့ခုနလိုပေါ့ဒီဒုတိယရဲ့စိတ်ကိုသူကရိုက်ပြီးတော့ကိုယ်နေနဲ့ရိုက်လာတာစစ်တပ်ကြီးကအဲ့လိုကြီးကိုရဲဖို့အောက်ချီရဲဖို့ကဆွဲတယ်ဆွဲတယ်လို့သူကဘာမှမလုပ်ဘူးစစ်တပ်သူတို့တိလာစစ်တပ်ကလောက်တာမှန်းတယ်သူတို့အချိန်ကလာတာထုတ်တယ်သူတို့စားမယ်သူတို့မချင်တဲ့အဥ္စာအပေါ်ပိုင်းကခေါင်းတော်နေနဲ့မဆိုင်ဘူးအောက်ချီမှာခေါင်းတော်နေနဲ့မြင်ပြီးတမှုနေနဲ့ဆိုင်တယ်သူတို့တိလာဘာမှမထုတ်လို့မရတာတို့ပြည့်ရမလားအိမ်ကိုခွင့်ပြန်ချင်တာတို့ဒီတခြားသူ့ရဲ့ကိုယ်ရေးဖို့တာခက်ခဲလို့သူကခက်ခဲပဲဖြစ်တာနိုင်ငံမှာဖြစ်ဖို့နေတဲ့အခက်ကိုသူတို့ခက်ခဲလို့မဖြစ်ဘူးရဲဘော်တွေစစ်ပြီးတကုံညားရတာသူတို့နဲ့မဆိုင်ဘူးသူတို့နဲ့ဆိုင်တာအမိန်မေးရောက်ပဲပြီးတိုင်းခုနကျွန်တော်ပြောသလိုပေါ့ဒီမျက်ပေါင်းပြသွားစစ်တပ်ကြီးကိုရိုက်သွင်းလာတယ်ဘင်ခုစ်တေကသူ့ကိုတော့မမြင်ဘူးဘို့ကြီးအဲ့တော့ကျွန်တော်တို့ကြားတာကြားတော့လေနော်စစ်ကောင်းဆောင်ဒီမင်းအောင်လိုင်အပေါ်ကိုထောက်ခံမှုကဒီအပြင်ပြည်သူတွေကြားတယ်မပြောနဲ့ပေါ့လေနော်တက်ထဲမှာတော့မှထောက်ခံမှုတွေကတော်တော်ကျဆင်းလာတယ်ဒီအာနာသိမ်းပြီးတဲ့နှစ်အတွင်းမှာပေါ့လေနော်သူ့ပေါ်ထောက်ခံမှုတွေတော်တော်ကြရတယ်လို့ပြောတယ်ဆိုတော့အဲ့ဒါရောဟုတ်လားခင်ဗျမှန်တယ်မှန်တယ်အဲ့ဒါရောဒီအောက်ခြေစစ်တီတွေတက်ဆိုင်အရာကြီးတောင်းတာပုံများတယ်အရာကြီးတိုင်းဝါကိုများတယ်ဆိုတော့ခုနကသူတို့ပေါ့ကျွန်တော်တို့အစင်ကျွန်တော်အစင်နဲ့မိတဲ့အတိုင်းဝိုင်းတော့ပဲကျွန်တော်တို့ကပြောလို့ရမှာဟုတ်အရင်သူတို့ကျွန်တော်တို့ကြီးတဲ့အခုဒီဂုံမှုချုပ်ပေါ့ချုပ်အစင်တော့အစင်စိတ်ရတယ်တော့လည်းမပြင်းသူတို့အရာကြီးရဲ့အတိုင်းဝိုင်းမှာတော့သူ့မတိုက်ရသူများတယ်ကိုခုနကကျွန်တော်ပြောလို့ပေါ့ဒီခဏလေးတော့ခက်လို့ကိုကောင်းမှုတော့ကိုသိမ့်ပေးပြီးတော့နေနေတဲ့ကောင်းနေနေရှိတာဒီတော့ကိုကြိုက်လို့ဒီမင်းအောင်လိုင်းကိုကြိုက်လို့သာသနာအစိုးရရဲ့ဒီအဲ့လိုမျိုးအာဏာသိမ်းပြီးတော့တိုင်းပြည်ကိုကျော်ကျင်တဲ့ဒီသူ့ရဲ့စုစည်းတဲ့စေတနာမိတ္တာတွေကိုထောက်ခံလို့ဆိုပြီးတော့လုပ်နေတဲ့စစ်ဘုတ်ရရှိ
ရှိတယ်အကောင်ကအဲ့လူတွေပြေးပေးကန့်စုံနေတဲ့ဥစ္စာကိုတနည်းနည်းပြောတော့စီးပွားရေးကြီးချင်းတခြားနေရာကြီးတွေမှာသွားပြီးအကန့်လေးတစ်ခုနဲ့နေတဲ့ကောင်းနေတာထောက်ထောက်နေတယ်တိုင်းဘေကောင်မှတော့မထောက်ဘူးဒီကောင်စတော့လို့ရောက်ဘူးမှလည်းအမပင်ဘိုးကြီးလက်ရှိနော်ဒီတနစ်ကြော်လာပြီဖြစ်တဲ့တော်လိုင်းအလားလာနဲ့ပတ်သက်လို့ရောဘိုးကြီးအနေနဲ့ဗာများသုံးသက်နိုင်မလဲခင်ဗျာလို့သုံးသက်ချင်ရဲဆိုတော့အဓိကကျတော့အခုထောက်ပံ့မှုပဲအဓိကထောက်ပံ့မှုပဲဆိုတာအခုတော့သခိုင်းပတ်မှာတော့အဓိကပါနော်သခိုင်းမှာအဓိကထားပြီးတော့တော်လိုင်းနဲ့ဒီ token PDF ဖွင့်နေရှိရအခုနာမည်ကြီးတဲ့ခေါင်းကားတော့တခြားအဖွဲ့တွေရှိပါတယ်သူတို့ဖွင့်လို့ကျတော့အဓိကထောက်ပံ့ပေးနိုင်မှာထောက်ပံ့ပေးနိုင်မှာဆိုတာအဓိကဒီစာနယ်ရိက္ခာမဟုတ်တော့မှဒဏ္ဍာထောက်ပံ့ပေးနိုင်တယ်ဒဏ္ဍာဆိုတာဒဏ္ဍာကအဓိကလူတယ်ဒါလည်းဆိုတော့ဒီကျွန်တော်တက်ဖက်ကဆုံးတဲ့ဒဏ္ဍာတွေနဲ့ဟိုဘက်ကလက်လက်တွေနဲ့ရှင်နေရခါကြတယ်ခါပါတော့ကျွန်တော်တက်ကလက်လက်ကဒီကြီးတစ်ပေါင်လုံးမှ10ရောင်းလုံးဘုံဘုံဖြစ်နိုင်နေချိန်မှာဟိုဘက်ကထောင်းချောင်းနဲ့ဖြစ်နေလို့မရဘူးအဓိကတိုက်ဝဲတိုက်တယ်ဆိုတာအတန်နဲ့ဖိချောက်တာကျွန်တော်တို့ကတိုက်ဝဲတိုက်မှာအတန်အကျယ်ဆုံးထွက်ပြီးတော့အတန်များများဖြစ်နိုင်တဲ့သူကအားပါတာပဲဒါလည်းဆိုတော့သူကတောက်တယ်နီးအင်အားကြီးတဲ့ခါကျရင်ခါပါတော့ကျွန်တော်ကလူ9ရောင်းနဲ့အဖို့ဝိုင်းပြတဲ့ခါကျရင်အဖို့တယောက်တည်းနဲ့ကျတဲ့အားနဲ့ကျွန်တော်9ရောက်ဖြစ်တဲ့အားနဲ့မတူဘူး။ဘာလို့အကုန်ပူပြီးကြောက်သွားလဲ။ကျွန်တော်9ရောက်စီကထွက်တဲ့လက်နက်ကန်နဲ့တယောက်ထက်ထွက်တဲ့လက်နက်ကန်မတူဘူး။အားတော့အဓိကလက်နက်ပဲ။အဓိကဒီဖက်ပီရက်ကြီးရဲ့အခိုင်အမာအခုဖြစ်နေတဲ့ဒီပြည်ကိုတိုင်းသားလက်နက်ကန်အခွေဒီမှာလို့တော့ဒီခုပြီးတော့တို့စီကတော့အခုယူနေတဲ့အခုစီရီယန်ပြီးတော့တခြားလက်နက်ကန်ဝါတဲ့အခွေတွေဆိုတော့လောကယ်ပီဒီယက်ဆိုတော့တခြားအခုကျတော့နေရောက်မှာတုံရှားနေတဲ့သူကြီးဖွဲ့လို့ကတို့လိုရတဲ့အဓိကလက်နက်ပဲ။ကျန်တဲ့ကတော့တက်စီအပြေဝတ်တက်စီပြီးနိုင်မယ်ဆိုရင်ဒီဥစ္စာမချဘူးဆိုတော့အကုန်လုံးကပြီမှာကြောက်တယ်စစ်သားလေးပြီမှာကြောက်တယ်ဘုမတိပတ်လက်နဲ့ချင်းတူတယ်ဆိုရင်ကျွန်တော်တို့မှာအင်အားသာတယ်အင်အားသာတယ်ဆိုတော့ဒူတာတယ်ဆိုတော့ဘာလို့တာလဲဆိုတော့ပီရီယက်ရဲ့ဝင်မလားမင်းတို့ဒီလက်နဲ့ပေးမယ်လက်နဲ့တွွင့်ဆုံးပေးမယ်လက်နဲ့ပြည့်ဆုံးလက်နဲ့ဆိုတာဖလားဘယ်နည်းဒီဟိုမောင်းမြတ်ရယ်ကောင်းကောင်းနဲ့စွွင့်ဆုံးပေးမယ်မင်းပီရီယက်ရဲ့ဝင်မလားမင်းတက်တော့ရဲဝင်လာတော့ပြည်ရဲဝင်မှာကောင်းပြီဘယ်ကောင်မှတက်မလို့ဝင်ဘူးအဲ့ဒါကျွန်တော်တို့ကပုံပြီးတော့ဒုံငါတာဒုံငါတာတဲ့အတွက်လက်နက်တာတက်စစ်နိုင်မယ်ဆိုရင်ဒီကိစ္စတွေကကျွန်တော်တို့အမြန်ဆုံးဖြတ်လို့ရတယ်ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြစ်ကြပြီးတဲ့အတွက်ဘုရားကျေးဇူးတင်ပါတယ်ခင်ဗျာ